Anita. Anita, ba. May be a Malayomi on Rita, ba. The team against in air. Malisine. Neneli, I saw, you know. Neneli, tick us out of Nivitano. Rita, ba, my bien lizine, Rita, the Rimalizine, maybe Malayomizine, a conchoder at the boy, you, when we are comatine. What go, Jojin, are you, whoever air can be that of what go can you? Well, I be go that you go, you're go bar. But then I go, son you. When you need our lanichin, your knees of when you wait or 1 year ago. Whoever like your winged up. Asap young for me arrow. Rita, do a lot of people in Nadiwa Daka be machine and machine. See, I can't have a babu. A son soda, can I you sing a tame davane? Yama miavane. Yama miane. The dinan yane, the ritava. The dinan yane, she's the army armida. A low kin it is secretly a low show for Tolali me. Ada won alo doma soivane, gidani liba. At that machine, a con journey at the bogo. At that window, la nose or lowly me. I'm a low armor being, I'm a piscine. Come a meows in it, Ritaliba. Come meow low mugo, sono taliba, Ritava. The Ritava, my piano is in it. Nine lakana sego beshuba. Malayom is in it. San lolo malobane, piama meows in it. Banshin machine, a conjojo, banshin, she be together, mea. Shinny yodala, maybe though, my main and all, a concho be lologida de Haliba. Rita, Amua Mamma say she a care cup your song shoot her. Maybe look, I'll be the Tema Bazine, when you need the Tema Bazine. Then I need you to snap when you go out air come with you, and you can't have my yours of my baby in it. Bama Malan song shooter, a loom malignant, Lilo de a logo sonta. Low abigin a sickly sonta. Low abigin a sickly twilight, like your vintage children a sickly nausea bolarao. Arau la banja shooter, Kamia or Malayom is in it. Mimi a songbia check, darling. Kamia Gorava. Nanyana Jonga, what is the I am? Masabi, Madom Sebu. Rita, Mimi Ava, like your visema, said Ava. Song lobby three time, he piazza valim and Massamu, the D Tower, Sego the D Tower, Yogo Gikaina, the D Tarina Mogu, Madilo Kaida Kenya Dwadile, Nothing No City, Pyong Yong Vipilada, Nautanari, Nautanari, Tong Dadari, Adari Uda, South Shudava, Sixina, South Shudava, the Rimakinzine, the Rimalizine, when I'm in a Pientanara, Lolo Lolo Villa. Sika lolo lolo ne, no jala bi, no jala rao kwa, soyi bi jo. Amu ama me bayam bara, kyaung chau cha chau malo bane. Tu ba tu no ba kalu baab chi bi, ngamu phe ne, aji dabo aji thale. Lolo lolo ne no jala dabo, ye ne ma la phi la dabo, ana horo di lo lo chine dabo. Jami, tadi thawa tu ma thau jami, mei duame tadi da thani. Genetically polar leather eat her. Go on jibo drebo, love also be your jam musically. I can musically polar out leather eat her. The demon is in it. The demon is in it. Low loan and no you put on la la and young noza la messy. Do a la la macaro, pia pia baby. I could be zimbo, go all and madredan and macanin and maca when it. Mabu bone and do what the barbie be tali. Mimi gada. Lose low shallow me a loco. Malomi was here at Hujama body. Maybe Lomi Majalo, Mamma Nero, Rita Valu, Taito Mari. Rita, the demon is in it. My bian is in it. Amuga, Mamma Malone. Udos in a lady dying, a Jonjo, Malion, Masombia Bennett. Loches the Lomalomi Bazine. Rita ba a concho be lolo gini dao, other machine at the bow, machine at dining with Muin and Dine Dibazi. Other she be the ghetto guava Malayomi Bazine.
အခွန်ချုပ်ပြီးစွန့်ထားလိုက်ပါအခွန်ချုပ်ပြီးစွန့်ထားလိုက်ပါသတိထားပါမပြန့်လင်းစေနဲ့သတိမလစ်စေနဲ့မပြန့်လင်းစေနဲ့သတိလစ်ပြီးတော့မလိုက်ရောမိစေနဲ့မေ့ပြီးမလိုက်ရောမိစေနဲ့သတိထားမပြန့်လင်းစေနဲ့သတိထားမေ့ပြီးလိုအားပြီးတဲ့တည်းမပါစေနဲ့မေ့ပြီးတနာခိုင်းတဲ့အချိန်မလုံးမိစေနဲ့သတိထားနော်ကွာသတိထားပါနော်စောင့်ကြည့်နေတာနော်စောင့်ရှုနေတာနော်လှုပ်အားပေးပြီးလှုပ်ခိုင်းနေမှာမဟုတ်ဘူးနော်တောင်းခါနဲ့တဏှာအနုရိနဲ့အစည်းငါသာတက်မယ်တဏှာဘွယ်ရာတဏှာပြီးတော့အလိုလိုက်ခြင်းဘွယ်ရာတဏှာလာလိုက်အနုရိနဲ့လှည့်စားလိုက်မယ်အဲ့ဒါလည်းသတိထားပါအဲ့မခံနဲ့မဆက်ဆံနဲ့သတိထားသတိမလီစီနဲ့မူလကမ္မထံမူလဣန္ဒြေဟာတဏှာဝင်သွားရင်လှုပ်လှုပ်ဖြစ်လာအမိမိကတဏှာကိုလာပါဆုံးအဲ့ခံရတဲ့လူပဲအဲ့တော့အားလုံးကိုစွန့်လွတ်ပြီးသတိတည်းနဲ့နေလိမ့်ပါအတဏှာနေလို့မရအောင်ဆောက်သွားပါလိမ့်မယ်ဘောကပါအဲ့ခံပြီးသောင်းစဉ်တွေ့နေမစင်းတော့ဒုက္ခပေးနေလိမ့်မယ်သတိထားပါလှုပ်လှုပ်နဲ့နိုးလာမယ်စိတ်သုဘသုဘာဖြစ်ကြိုးကြိုးပြပြကြိုးတဲ့ပြတဲ့ပါဘာကိုလို့မဟုတ်ဘူးတနေ့လည်းပြာကြပြီးတော့မျိုးစာပြေအောင်မှာအမောက်တော်ပြေအောင်မှာထားခဲ့လေသတိထားတတိထာမေ့ပြီးတော့မလိုက်ရောပြီးစီနဲ့တင်းကျင်တဲ့စိတ်နဲ့ဝင်မတင်းစီနဲ့ဖွင့်လောပြီးတော့နေပါလိုက်ရောလိုမှုတွေကိုစွန့်လောပြီးတော့နေပါမေ့ပြီးမစွန့်လို့မိမှကြောက်လို့အမျိုးမျိုးသောဆန္ဒတွေအမျိုးမျိုးသောအလိုတွေမျိုးမျိုးသောပြုတ်လုခြင်းတဲ့သဘောတရားတွေကိုအားလုံးစွန့်လှော့ထားလိုက်ပါဘယ်စိတ်ဘယ်လိုဘယ်လုံငန်းမှပါဝင်ပတ်သက်မှုလောအပ်ပေးမှုမပါတော့ဘဲနဲ့လယုံမှုတွေမရှိဘဲနဲ့လယုံမှုတွေလောအပ်ပေးလို့မှုတွေစွန့်လှော့ထားလိုက်ပါစွန့်လှော့တဲ့စိတ်နဲ့တတိမမေ့ပါစီနဲ့လောအပ်ပေးတဲ့စိတ်ကြီးပါသွားမယ်နော်လောအပ်ပေးတဲ့ညီလေးပါတတိထားပါမဟာပလင်္ဂနာကြီးပြီးအောင်ချိတ်တဲ့ဝိရ386ဦးမာပလင်နနာကြီးချိတ်တဲ့ဝိရ39ဦးတဲ့အတွေ့အကြုံရှင်းမှုတဲ့အမျိုးသားတွေကနံပါတ်108ယောဂီအသစ်ယောဂီကဘယ်ဟာလာထုတ်တာလဲယောသင်္ကန်းယောဂီဗျမာပလင်9နာရီချိတ်တော့ဘလို့အတွေ့အကြုံနေနဲ့ဘလို့အောင်မြောင်ချိတ်ခဲ့တယ်ဘယ်အကျိုးရှိတယ်ဆိုတော့ကိုတူလေးလျှောက်ပါဦးတပည့်တော်မာပလင်9နာရီချိတ်တဲ့အချိန်မှာနှစ်နာရီချိန်ရတဲ့အချိန်တော့ကြောက်တယ်ဗျကြောက်တော့နှစ်နာရီရတော့ပြေသွားတယ်။ငါးနာရီအချိန်မှာတော့တိတ်ကတော့စိတ်ကတိတ်ကြောက်မှုမရှိတော့ဘူး။ဒါပေမဲ့ဒီတော့ချိန်တယ်။အေးစေးပဲဒီဆရာတော်ပြောတဲ့ရှစ်စိတ်နောက်စိတ်မှတ်ပြီးတော့ဒီပဲဒီအောင်ပြူပြီးတော့နေနေတဲ့အချိန်မှာ၃နာရီတော့ဒီတော့အေးစေးစေးတမာတရရဒီကနေနိုင်သေးတယ်ဗျ။၃နာရီကျော်လောက်ကျော်တပည့်တော်စိတ်ထဲမှာတအားကြီးတော့မဟုတ်ဘူးဗျ။အလိုလိုရည်ချင်တဲ့စိတ်ကပေါက်လာတယ်။ပြီးတော့တုံရှုံရှုံရှုံနဲ့နည်းနည်းဟုတ်တယ်လို့ရှိတယ်။အေးငြိမ်းလို့ရှုလို့ရပြီဖြစ်တဲ့အချိန်မှာဆရာတော်ကြီးကြွာလာပြီဆိုတော့အတန်နဲ့မိုက်ထဲကကြားလိုက်တယ်။အာအဲ့မှာအားရှိသွားတယ်။ဆရာတော်ရောက်လာပြီ။ကဲကျောင်းတော်မှာတော့ကိုယ်လည်းဖြစ်နေလို့မရဘူးရောက်အောင်လုပ်မယ်အထူးပြန်ရှုတော့ဗျာ။ရှုရင်ရှုရင်နဲ့ဆရာတော်ကတရားမှာဟောနေတယ်။ဩတကားလေးလဲဆရာတော်ပြောနေတယ်အဲ့ဒီအကုန်ကြားကျန်တာကြားလိုက်မှကြားတော့ရှုရင်ရှုနဲ့ပြန်ပြီးတမာတိပြန်ရလာတယ်ဗျာ။ရလာပြီးနောက်တော်လေးအေးချင်းချင်းဖြစ်သွားပြီးဒီရှုလို့အမှတ်တွေလည်းမချက်ဒီကြီးကြီးပြန်ရှုလို့ရသွားတယ်။ပြီးကနေ့ထိကိုဒီတော့အောင်မင်းမောဗျာလို့အောင်မင်းနဲ့ဆိုတာဘာအောင်ပြောတာလဲအောင်မင်းနဲ့ဆိုတာပြောဆိုတော့တော်ရှင်ထဲမှာဘယ်လိုဖြစ်သွားဆိုတော့ဒီချမ်းထုံတို့လိုနွေးတို့ချင်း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 မောဗျာဖြစ်သွားပြီးနောက်ပိုင်းမှာဒီတော့နေဆက်ပြီးတော့ဟိုညောင်းနာကြိုက်တာပျောက်ပြီးထိုင်နိုင်သွားတယ်ပေါ့နေနိုင်သွားတယ်ပေါ့အဲ့လိုပဲတပြီးတော့အတေးရတော့တိလိုက်ညောင်းနာကြိုက်တာတက်တာလို့ထိုင်နိုင်တာလားအတန်မှာထိုးတာတွေဘာတွေမရှိဘူးအောက်ကနာတာတော့တိတာပေါ့ဗျာအဲ့ဒါကြီးအောင်မရောက်တော့ဟောနာနေတယ်အတေးတိလိုက်တယ်ဟိုစောစောကလို့အလူးလေးကြီးတော့မှတ်တာလွတ်သွားလောက်အောင်မဖြစ်တော့ဘူးဗျာမလားဘလို့ကွာွားလဲ။ဘာဒီဝန်တရားလေးနဲ့မှတ်နေတယ်။အောက်မှာသူထိုးလာတယ်၊ကြိုက်တယ်၊ကြိုက်တယ်၊ကြိုက်တယ်လို့ပဲမှတ်လိုက်ပြီ။ဒါကြိုက်တာပဲဆိုခန္ဓာရည်လို့ရှိသွားအဲ့ဒါလေး။ခန္ဓာရည်ရှိတာပဲရှိတာပေါ့။ဘာမှဒီမဟာပလင်ကျင့်စဉ်ကထူးခြားမှုမရှိဘူး။ထူးခြားမှုကတော့ခုနကပြီးကန်ဒီမှာအဲ့လိုနိုးရင်းနဲ့ဖြစ်ပြီးစိတ်ချမ်းသာနဲ့ပျော်သွားတာလေးပဲရှိတယ်။ပျော်ပြီးဒီတော့ဒီလိုပဲခဏပဲထိုင်ပြီးအညောင်းဖြစ်ပြီးထားပြီးအဆောင်ပြန်သွားတယ်။စိတ်ပေါ်ပါပါနဲ့ဟိုဒီခုပျော်ပျော်ရွှင်ရွှင်လေးပျော်သွားတော့ပဲ။အဲ့ဒါလေးပဲဒီပြီးတော့အတွေ့အကြုံမင်းရထိုင်ပြီးတော့ဒီနေ့နောက်ပိုင်းကျင့်တဲ့ကျင့်စဉ်ကြီးကျင့်တဲ့ကကြတော့ဘလို့กว่าချားပါလဲ
နကိုဟိုတော့ထိုင်လို့မဟုတ်တော့ဘူးတော်တော်ဘုရောကမြတ်ကော့ပါပါနဲ့ထိုင်လို့အဆင်ပြေတယ်ကောင်းတယ်ဗျာဝေဒနာတက်တာတွေဝေဒနာနဲ့ချိန်ပြီးတော့နောက်ပိုင်းထိုင်တာအကုန်လုံးဝေဒနာတက်တာတွေပါတယ်တိတ်မခံစားရတော့ဗျာတက်တာတော့သိတာပေါ့ဗျာမခံစားရတာပေါ့မခံစားဘူးတက်မှာတက်မှာစိတ်တမနဲ့နေစိတ်တကြီးလူလူပြောရွှေရွှေပဲဗျာဟုတ်လားတက်မှာဗျာအဲ့လိုဟုတ်ပြီအကယ်၍ရောပြီးတော့အလိုလိုက်မယ်ဆိုရင်ဒီဖြေရပါမလားမရနိုင်ပါဘူးဗျာတော်တော်နောင်ကလည်းရမှာပဲအဲ့လိုဆိုတော့တက်မှာအဲ့ဒါဘာဖြစ်သွားလဲဆိုတော့အရင်တရားမကျင့်ကြရနေတဲ့စိတ်နဲ့အခုတော့မဟာပလင်ရှင်းသွားပြီတဲ့စိတ်နဲ့ဘယ်လိုကွာလဲအခုကတော့စိတ်တော်တော်ပေါ်ပါပါဖြစ်ပြီးတော့ငကိုစိတ်နဲ့ဘလုံးကခမှန်းလို့မရတော့ဗျာဘလုံးညံ့ညံ့ပြောသွားတယ်ဗျာကျန်းတန်းနဲ့ပုရုဇဉ်အနွယ်ချမ်းဆိုတာတော်ပါအချိန်တူတူနဲ့ဟုတ်ပယ်သတာကိုယ့်အတိုင်းကိုယ်ကတော့ရမှာမဟုတ်ဘူးမှန်ပါဗျာနော်မှန်ပါဗျာအဲ့တော့မဟာပလင်ကျင့်စဉ်နဲ့ပတ်သက်လို့ဘလို့ဝေဖန်မှုရှိတယ်ဆိုတာကိုတို့ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ပြီးပါအောင်မဟာပလင်ကတော့ဘုရားမထိုင်ခင်ကတော့တွေးကြောက်လို့ကြောက်ကြမှာပဲဒါပေမဲ့ထိုင်ကြည့်လိုက်ရင်တော့ထိုင်လို့အောင်မြင်သွားတယ်ပြီးသွားရဲ့ဆိုတော့စိတ်ချမ်းသာမှာပါဗျာကဲတပီးတော့ပုံစံမျိုးဟိုဂလုံးသုံးခါနဲ့ပြီးသွားတယ်တမျိုးဖြစ်ရင်ဖြစ်မှာပါဗျာတပီးတော့ပြန်တည်ငြိမ်သွားတော့လေးစိတ်ချမ်းသာပါတယ်ဗျာအဲ့လိုမှမလုပ်လဲမင်းသေးကနေဘယုတ်ဒုက္ခနဲ့သေမှာပဲတော်ပါဗျာမှန်ပါတယ်ဗျာဒီအဲ့ဒါကိုတွေးပြီးပီတိဖြစ်နေတာယောဂီနံပါတ်130အောင်ဒုက္ခရှုမြင်သိင်ကြီးတဲ့ယောဂီကဘုရားလာထုတ်တာလဲဘုဇွန်တော်ပါဗျာဒီလိုလာခြင်းနဲ့ရွေချက်ကဘလူရွေချက်နဲ့လာခဲ့တာလဲအင်းကတော့တပီတော်သားနဲ့ဇနီးကတော့ဒီမှာဝင်ပူးရဲ့ဗျာဟုတ်သူတို့ကအိမ်မှာဖွင့်တော့ဒီတရားတမျိုးရဲ့လို့နည်းနည်းထူးတယ်လို့ပဲလို့တပီတော်အရှင်းကကြည့်တဲ့တရားတွေနဲ့မတူဘူးလို့အဲတပီတော်အမျိုးသမီးကဒီမှာဝင်ကြည့်ပါလားဆိုပြီးတော့ဒီအထက်နဲ့အချိန်ရတာနဲ့ဝင်ကြည့်တာဗျာဟုတ်တယ်တရားတော့ကောင်းမှာပဲလို့နင်းကနေဘယ်လိုပဲဖြစ်ဖြစ်တော့ငါတော့ဝင်ကြည့်မယ်ဆိုဝင်ကြည့်မှာပါလို့ပြောလိုက်ရင်းကြည့်စမ်းကြည့်တာပေါ့ဟုတ်တယ်လေဒါလုံးအောင်ဒကာကြီးအရင်၃မျိုးကျင့်နေတုန်းကခန္ဓာရဲ့ဒုက္ခဝေဒနာမှာသတိမခံခြင်းနဲ့ဒေါသချုပ်ဆုံးခဲ့လားမဆုံးဗျာမာပလင်း၅နိုင်ကျင့်စဉ်အောင်မြင်ခဲ့လားအောင်မြင်တော့မသိဘူးဗျာတပီတော့ဟိုမှာကျင့်တာတော့ပထမ၂နိုင်တုန်းကတော့ကောင်းကောင်းထိုင်လို့ရတယ်ဗျာဒုတိယအဲအချိန်9နာရီကျတော့ပထမ2နာရီကျော်3နာရီအထိကကောင်းတယ်ဗျာကျိုးထိုင်လို့လည်းကောင်းတယ်မှတ်လို့လည်းကောင်းတယ်အဲ4နာရီလောက်ထိုးကန်ကြီးကျတော့မှ4နာရီအချိန်လောက်ကျတော့မှပြီးတော့အဲခြေတမျိုးတကြီးကိုခြေမျက်စိနဲ့ထောက်ထားတာတန်ကျွန်နဲ့ထိုးလို့ပြေတာအဲမဝင်သာတက်ပါမခံနိုင်ဘူးဗျာဒီကုလုံးတုံးလာဟိုစကားပေါ်စည်းပြီးဒီလိမ့်လို့လိမ့်လူလိမ့်နေတယ်ဒီကုလုံးအဲခါနေတော့အမှမတက်နိုင်ဘူးလို့ခါလဲခါပလေးဆိုတော့ပြန်မထိုင်ကြည့်ရမရဘူးဗျာအဲခါပြီးတော့တောင်းနေတော့နည်းနည်းပြန်ညင်သွားဗျာဒီဒီကုလုံးအဲ့ဒါအောက်ကနေပြီးတော့အပေါ်ဓာတ်လိုက်တယ်သူတချင်းနဲ့တက်တယ်အဲ့ဒါခဏနေတော့ထပ်ညင်သွားတယ်နည်းနည်းတီးခံကြည့်ရတာညင်သွားပြီးတခါတကုလုံးချမ်းတက်လာတယ်ဗျာအေးပြီးတော့ချမ်းတက်လာဟုတ်အဲ့ဒါလည်းထပ်ပြီးတော့ခဏထိုင်ကြည့်တယ်ဗျာလူကပတ်ချလဲနေတယ်အမှဆရာကြီးအဲ့တရားထဲမှာတော့ပစ်ချလိုက်တယ်ဒီလိုတော့မဆူပါဘူးပစ်ချမယ်ကြိုးကြိုးဆိုပြီးတော့ပစ်ချပဲတော့အဲ့နဲ့ဆက်မှတ်လိုက်တာပြီးတဲ့အထိဒီတိုင်းပဲစိတ်လေးနဲ့ပြန်မှတ်တာအောက်ကဝေဒနာပြောက်မရှိဘူးလားရှိတယ်ရှိတယ်ဟုတ်တယ်အရင်တော့တခါကြီးမခံမရနိုင်အောင်ဖြစ်နေတော့လည်းဒီဝေဒနာပဲမှန်ဟုတ်တယ်နော်အခုစိတ်ထဲမှာမဆင်းရဲပဲနဲ့သိနေတော့လည်းဒီဝေဒနာပဲမှန်ဘာကွာွားလဲခံနိုင်ွားတယ်ဗျာစိတ်ထဲမှာတော့တီးခံနိုင်လဲစိတ်ဩတီးခံနေဆိုတာကတိမခံနိုင်သေးတာရှိလို့တိခံနေရတာဒီမှာတိမခံနိုင်တာမရှိရင်တိခံမလို့သေးလားမလို့ဘူးဗျာအခုတခါကြီးနောက်ပိုင်းကျတော့အောက်ကဝေဒနာတွေတက်နေတယ်စွန့်လို့ဖို့တိခံဖို့နေတောင်ရှုဖို့ဆိုတာရှိသေးလားအရင်တော့ဆင်းရဲလို့တက်တာဖို့လွတ်ဖို့ဆိုပြီးမကြံဘူးလားမကြံတော့ဗျာပထမပိုင်းကဓမ္မတော့ယုံကြည်တယ်မရဘူးဗျာဟုတ်တယ်ကြံတယ်နောက်ပိုင်းကျတော့အဲ့ဒီစိတ်တွေရှိသေးလားမရှိတော့ပျောက်သွားတယ်ဗျာကိုဖျောက်တာလည်းသူ့ကသူပျောက်သွားတာစိတ်ပါသူ့ကညော့သွားတာသူ့ကသူပျောက်သွားတယ်အဲ့လိုပြောရတဲ့ကမှာဆင်းရဲသေးလားမဆင်းရတော့ဘူးအောက်ကဝင်လာတယ်တက်တာတော့မရှိဘူးလားနည်းနည်းဖြစ်ကြံတယ်နည်းနည်းလားများများလားငကိုအတိုင်းပါပဲတိတ်မငကိုအတိုင်းပဲများတာပဲဒီမှာဘာကွာွားလဲတီးခံနိုင်တာကွာွားတယ်ဗျာစိတ်ကပြန်တီးခံနိုင်သွားတယ်အဲ့ဒီကိတီးခံနေဆိုတာတီးမခံနိုင်စရာရှိနေသေးလို့တီးခံနေရတာဒီမှာမခံနိုင်ဘူးဆင်းရဲနေတော့တီးခံနေရတယ်အခုတကကြီးဆင်းရဲတာရှိသေးလားเสียอ่ะไม่ใช่หรอกไม่ใช่หรอกตีขันเสียชีดีล่ะ
ไอ้เราที่ขันนี่อะไรรู้ไม่รู้ที่ขันบุที่มาขันนั่นเสียมาล้มอยู่ว่าเลยอ๋อก็วินาทีเราชี้เลยอ๋อก็วินาทีเด็ดนี่เราชี้เราไม่ตีบุล่ะตีเลยเด้อตีเลยไอ้ตีเลยพอมาเสียมุชีดีล่ะไม่ชี้หรอกไม่ชี้หรอกอ่าดอกกันนี่เราได้สักเนาะที่ขันยังไหนบ้างยาวเดนไหนบ้างยาวเชียงที่ขันนั่นยามะที่ขันบุขันดีมูลามังกุชะอ๋อที่ขันยามะ ขันดีสุรากะตีมาขันในวัยอะไรกูเวที่ขันในองจูซาอะไรที่ขันมวยสมวันนี่บ้างไหมนี่บ้างยาวชิโลที่ขันไอ้ดอกจะไกลสิเดี๋ยวมาไอ้ยังว่าเวลาเด็ดเด็ดตีมาขันในมุดดอดาลีพินี่เลยใช่ไหมนอกบ้านจะรอเวลาเด็ดเด็ดตีขันยาเลมชิวชันนานี่เลยใช่ไหมอะไรจะบอกเรากวามบ้าอุล่ะกวามเลยเปล่าไม่กวามเลยเปล่าเอาเวลาเด็ดอะไรยันนี่พี่ว่านอกจาก มหาบลิงอะไรเช็คบินเอาไปจ้าเราเดียบยังไทยไทยเนี่ยเชื่อสิดีล่ะเชื่อปะกว่าวะเนี่ยว่าเวลานั้นไม่ใช่หรอกน้องไม่ได้เลยอุเชียวเขาเลยเดียบไม่ได้ปู่ย่าปู่ตีลาเลยรู้เปล่าโอ้ยนั่นนายน้องไปจีนเหรอไอจีนเนี่ยขามาทุกข์เขาเวลานี้เราเต็มแล้วล่ะแต่เราจะได้ด้วยสิ่งที่เราไม่ใช่หรอกไม่ใช่หรอก คุณอาหมหาบลิมาตนาอุตตรมีมุ่ยไม่ตนาชีดีล่ะมีชีดอ่ะตนามีมุ่ยมีดอกสิมาที่ดีดอดามกัดดอกใช่ไหมเข้าไปเนาะอาลองดารุเข้ามาอยู่ได้ยกินนับปัตยังงาเดียกินเดียกี้อาเบียลาทั้งดาลเลยก็มาเบียมหาบลิงงานไอ้จินเซมามาปีนชันเนี่ยดูเข้าไปแล้วมาเป็นลูกอมยองอาทุกเกเรสุราลิชอบอ่ะชีวิตดีเนี่ยสโลชินเนี่ยดีกันเชียวเนี่ยทาราบาร์เดีย เวลาเราเชื่อเดี๋ยวจะมาดีกันสุดท้ายเดี๋ยวเวลาเมียอีไม่ได้บอกเดี๋ยวเอาตัวนายเราที่พี่บอกดีกันสุดท้ายเดี๋ยวใช่ไหมพี่บอกท้ายเนี่ยโอ้ไม่ได้ใจพี่บอกคุณลงตัวเราเดี๋ยวนับบุตรพี่เราเดี๋ยวข้าเราเดี๋ยวข้าเราเดี๋ยวท้ายลุ่นเราเมียเดี๋ยวใช่ไหมเดี๋ยวถ้าอุ้ยเมียพี่บอกโซโซเดี๋ยวเดี๋ยวพี่บอกโซโซว่าคุณเอาโซชาร์มเจ้าเราเต็นเนอร์ที่ได้โซชาร์เอาเลยที่บอกเซลล์ที่เอาเซลล์ท่าเต็นเนอร์ที่ได้เลยที่บอกเซลล์โซชาร์เลยบ้างเลยที่บอกโซชาร์เลยบ้างเลยที่บอกเซลล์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 โซชาร์เลยบ้างเลยที่
ဗျာအဲ့ဒီမရောက်ရင်မရောက်သေးဘူး9နာရီပဲပြည့်သေးတယ်မအောင်သေးဘူးအဲ့ဒီဝေဒနာတပြီတော့ဟိုဝေါ်ကျွေးဆက်လိုက်ရတာတွေးတွေးရပါဗျာအဲ့ဒီနံပါတ်ကိုဗျာပြီးတော့24နဲ့လာတော့ဟိုကြောင်လေးတကောင်ဟိုရက်လိုက်ပြပါဗျာဒါပေမဲ့တင်ချင်တဲ့စိတ်တော့မရှိပါဘူးဗျာဓမင်းဘွဲကိုတက်လာတော့ရက်လိုက်ပြတော့အဲ့ဒီတင်ငင်နေတဲ့ဟာတပြီတော့တနာသွားဗျာအဲ့ဒီနံပါတ်ကိုတပြီတော့မြင်ရပါတယ်ဗျာဘာနံပါတ်လဲဟောအဲ့ဒီကြောင်လေးရိုက်လိုက်တော့ကြောင်လေးဟောကြောင်ရိုက်တဲ့ကြောင်ရိုက်ရိုက်တော့ကြောင်ရိုက်ရောဟိုဆက်ငယ်ဆက်ငယ်ဖြစ်နေတာပေါ့အဲ့ဒီတော့အခုကံနမိတ်တွေပြန်ပေါ်တယ်ပေါ့တင်ပါဗျာဒါပေမဲ့တပြီတော့တင်ချင်တဲ့စိတ်ဆန်တော့မရှိပါဘူးဗျာဒါပေမဲ့တပြီတော့ဆက်မှမြင်လိုက်ရတော့စင်မကောင်းဖြစ်မိပါတယ်ဗျာအဲ့ဒီဝက်ကျွေးကိုဆက်ရတယ်တပြီတော့ခံစားရပါတယ်ဗျာအဲမက်ကတဏှာကိုတတ်တော့မယ်ဆိုတော့တတ်လို့မရခင်မှာအရင်တော့ကြောင်ကိုတတ်တဲ့နမိတ်ကပေါ်လာတယ်တင်ပါဗျာအဲအဲ့ဒီဘဝမကြခင်ပါဗျာဘဝမကြခင်ပါဘာကမတတ်ခင်ပါအဲ့လိုတုံပြီးတော့အဲ့ဒီနမဲကိုတပြီးတော့မြင်ရပါတယ်ဗျာအဲဟုတ်ပြီဟုတ်ပါဗျာနော်အာကုသူပယ်တတ်ပြီးမှအပေတကားကိုပိတ်တယ်ဆိုတာနော် तू ကအကျိုးပေးဖို့အတွက် तू ကလာတော့တားသေးတာပဲတင်ပါဗျာနော်လှေကြီးကြီးခံလိုက်တော့ကြောက်ခဲသေးသေးကြီးကြီးရောအကုန်မကြတော့ဘူးတင်ပါဗျာအပေလေးပါးကိုတတ်တယ်အပေလေးပါးတန်ရုံးစင်ဖြတ်တယ်ဆိုတာအဲ့ဒါတွေ့ရပဲကိုတွေ့ပဲတင်ပါဗျာအာရိယနေပြီးတော့စိတ်ကလေးအေးသွားတော့မဟာမလင်မကြင်ငရာစိတ်နဲ့အခုစိတ်နဲ့ဘာကွာွားလဲပြီးတော့စိတ်ချမ်းသာမှုတစ်ခုတော့ရပါတယ်ဗျာဟောခုတရားပြန်ထိုင်လဲပဲအေးချမ်းမှုတော့ရပါတယ်ဗျာမဟာမလင်အောင်ပြီးတော့တရားမထိုင်ပဲအာပြီးနေတဲ့အခါမှာရောမိမိစိတ်ကဘယ်အသွင်နဲ့နေလဲစိတ်ချမ်းသာပြီးတော့ဘယ်မှာစို့ဒေါသစိတ်တွေမရှိတော့ပါဘူးဗျာမရှိတော့ဟုတ်ပါဗျာကဲအားလုံးသာဓုခေါ်အောင်ဟာတရား92မိုးကုတ်သိန်းကြီးယောဂီယဗျာလာထုတ်တာလဲပြီးတော့ရန်ကုန်ကားပါဗျာ
ဒီလူလာတဲ့ရွေချက်ကဘလို့ဆန္ဒတွေရှိလို့လာခဲ့တာလဲဒီပြီးတော့တေးချင်းတက်ချင်းလို့ပါဗျာအသေးတက်ချင်းလို့ပါဗျာကောင်းပြီအရင်တော့ရေးသားတွေဝင်ခဲ့တာအသေးတက်ခဲ့တယ်လို့အမခံချက်ရှိလားမရှိပါဘူးဗျာယခုဒီနေ့ကျင့်တဲ့ကျင့်စဉ်တွေပေါ်မှာဦးစင်းကခေါင်းစဉ်တိုက်ထားတယ်အသေးတက်အောင်ပြပါမယ်တေးချင်းစီးရင်မှလွန်အောင်ပြပါမယ်လို့ညှင်းညွှန်းထားတာပေါ့တယ်ပါဗျာအဲ့ဒီညှင်းညွှန်းတ
တွေ့ပါပြီခင်ဗျာတွေ့တယ်ဘယ်လိုတွေ့အစပိုင်းမဟာပလင်ပထမ2နာရီထိုင်တဲ့ချိန်တုန်းကလည်းပြီးတော့မဟာပလင်ကိုကြောက်ရွံ့နေပြီပါလေခင်ဗျာပြီးတော့မှငါတိခတ်ပြီးတော့ထိုင်မယ်ဘာမှမရနေဆိုပြီးတော့ထိုင်ခဲ့ပါလေခင်ဗျာဒုတိယချိန်ဒီနေ့မနေ့4နာရီလောက်ကစထိုင်တဲ့ချိန်မှာတော့လည်းပြီးတော့အာယုံတင်းခဲ့ပါလေခင်ဗျာအာယုံတင်းနေဆိုတော့ငါမရရအောင်လုပ်မယ်လုပ်မှဖြစ်တော့မယ်ငါတည်ခြင်းလည်းတက်ချင်နေပြီငါအသက်ရွယ်ရလည်းတကယ်တမ်းပြောမယ်ဆိုရင်ကွေးတော်လည်းမစမ်းမီစံတော်လည်းမကွေးမီအချိန်မရသေးသွားနိုင်တဲ့အသက်ရွယ်ရောက်နေပြီဆိုပြီးဒီပြီးတော့အားတင်းခဲ့ပြီးတော့ကြိုးစားအထုတ်ခဲ့ပါလေခင်ဗျာအထုတ်ခဲ့တဲ့အခါကျတော့ပထမ2နာရီလောက်ကိုကောင်းကောင်းတည်တည်ငြိမ်ငြိမ်ရှိပြီးတော့2နာရီနောက်ပိုင်းမှာတပြီးတော့ဝေဒနာကိုကာယိကဒုက္ခကိုအလူးလဲခံစားရပါလေခင်ဗျာဒီပြီးတော့မျက်စိထဲမှာမြင်နေရလဲစုံလင်နွားကြီးလိုပါပဲခင်ဗျာခန္ဓာကိုယ်အပိုင်းအရာမလှုပ်ရှားနိုင်ပါနဲ့အပေါ်ပိုင်းကတော့ရှေးရင်လိုက်နောက်ရင်လိုက်ဘယ်ရင်လိုက်ညာရင်လိုက်အပေါ်ထောင်လိုက်အောက်ထည့်ပုတ်ဝင်သွားလိုက်အဲ့ပုံစံနဲ့ဖြစ်နေပါလေခင်ဗျာဒနာနဲ့ငါနဲ့အပြင်ဒနာချင်းခန္ဓာရင်စောက်ထားပြီးဒီခန္ဓာထွက်တော့မယ်ဆိုတော့မထွက်ကျင်တော့လှဲ့ပတ်လိမ့်နေတာတင်ပါဗျာကိုကသခိုးလျို့မှတ်နေတာဟုတ်တင်ပါဗျာတင်ပါဟုတ်ပြီကဲပြောအဲ့လှဲ့ပတ်လို့ရင်နောက်ဆုံးတော့မဖြစ်ချင်ဘူးအဲတရားထောက်ကိုတော်တရားလည်းပြောထားပြီးသားဆရာတော်လည်းပြောထားပြီးသားဘလို့နီးနဲ့မှဖြုတ်ပေးမှာမဟုတ်ဘူးဘယ်မာယာတွေတုံးတုံးဘလို့ပရိယေတွေပဲတုံးတုံးဖြုတ်ပေးမှာမဟုတ်ဘူးဆိုတော့ငါလည်းမာယာပရိယေတုံးဖို့လည်းအကြောင်းမရှိတော့ဘူးတုံးလို့လည်းမရတော့ဘူးအဲ့တော့ဘယင်းတော်ဖောင်ဖြက်တိုက်မယ်ဆိုပြီးတော့ဒီတော့စူးစားခဲ့ပါတယ်ခင်ဗျာအ3နာရီခွဲလောက်တော့ခံမှားပါတယ်ခင်ဗျာတပည့်တော်လုံးဝငြိမ်းချမ်းတင်ငြိမ်သွားပြီးတော့တပည့်တော်ကိုတပည့်တော်ကိုယ်တိုင်ကိုတပည့်တော်မသိတော့ဘယ်နဲ့ဆရာတော်အတန်လည်းမကြားတော့ဘေးပတ်ဝန်းကျင်ကိုလည်းလုံးဝတတိမထားတော့ဘယ်နဲ့တပည့်တော်ကိုလုံးဝတင်ငြိမ်သွားပါတယ်ခင်ဗျအေးတတ်ရှိလားတင်ပါခင်ဗျာဒီကိုယ်လုံးအေးချမ်းသွားပါတယ်စိတ်ထဲမှာဘယ်လိုနေလဲအလွန်အလွန်ပဲအေးချမ်းပါတယ်ခင်ဗျာအဲ့အေးတတ်ကလေးမှာစိတ်ကလေးကတီးမနေဘူးလားတင်ပါတယ်ခင်ဗျာတိတ်ပါတယ်ဒါတော့အတိတ်နာကပြစ္ဆုတ်ပံကြံတာတွေကိုမသိတော့မသိတော့ဘူးခင်ဗျာဘာမှမသိတော့အဲ့လိုတီးတီးတဲ့စိတ်ကလေးကအပူကင်းရလားအပူငြင်းရလားအပူငြိမ့်ပါတယ်ခင်ဗျာအပူငြိမ့်တယ်တင်ပါခင်ဗျာဟုတ်ပြီမဟာပလင်ဘဝင်ရှင်းရှင်းမကြခင်ကစိတ်နဲ့အခုတရားဖြုတ်ပြီးတော့လာတဲ့စိတ်နဲ့ဘယ်လိုကွာွားလဲအလွန်ကွာခြားသွားပါတယ်ခင်ဗျာမဟာပလင်မဖြုတ်ခင်ကမထိုင်ခင်ရဆိုရင်တပြီးတော့ကြောက်ရွံ့နေတဲ့ခံစားပါတယ်ဗျာအကာယိကဒုက္ခကိုတပြီးတော့မကြော်လွှားနိုင်ခဲ့ပါဘူးခင်ဗျာပထမနေ့ကနေ၈ရက်နေ့ထိကာယိကဒုက္ခကိုတပြီးတော့မကြော်လွှားနိုင်ခဲ့ပါဘူးခင်ဗျာဒီနေ့မှတပြီးတော့ဘယင်းတော်ဖောင်ဖြက်တိုင်လိုက်တဲ့အတွက်ကြော်လွှားခဲ့ပါပြီခင်ဗျာဟုတ်ပြီအဲ့လိုကတရာဘူတက်သွားတာတင်ပါဗျာတရာဘူတက်တော့အောင်မြုံအားထုတ်မယ်ဆိုတဲ့အားစိုက်တဲ့ဝရိယဘူတက်လာတင်ပါဗျာအဲတရာဘူဝရိယဘူတက်တော့တတိဘူဖြစ်တယ်တတိဘူဖြစ်တော့သမာဓိဘူဖြစ်တယ်ဗောတင်ပါဗျာအဲ့တော့ဉာဏ်နဲ့ယောဂီတွေပိသတ်တွေကိုတွေ့ရင်ဒကာကြီးကဘလို့တော့တင်ပြမယ်ဆိုတော့ရှောက်ပါအောင်တင်ပါဗျာမဟာပလင်ဆိုတဲ့အတိုင်းရုတ်တရက်တော့ပထမစကြကြခြင်းတော့မဟာဆိုတဲ့စကလုံးကြီးကိုကြားလိုက်ရတယ်တော့အော်အလွန်အလွန်ကိုခက်ခဲပင်ပန်းမဲ့ဒုက္ခပေးမဲ့ကာယိကဝေဒနာပေးမဲ့အကျင့်စဉ်ကြီးပဲလို့ထင်ခဲ့မိပါတယ်ခင်ဗျာတကယ်တမ်းဆရာတော်စကားကိုတိတိကျကျလိုက်နာပြီးတော့ကိုယ်ကိုယ်တိုင်းဇွဲလုံးတာဝရိယနဲ့ဆရာတော်ကလည်းပြောတဲ့ဘူ၅ပါးနဲ့တိုက်ထုတ်နိုင်တဲ့ခါမှာအလွန်အေးချမ်းတဲ့တရားရတာကိုခံစားပါတယ်ဒါကြောင့်မို့မဟာပလင်ဆိုတာရှောက်ဆရာမဟုတ်ပါဘူးလို့ဒီပြီးတော့ပြောကြပါတယ်ခင်ဗျာအဲသာဓုခေါ်ပါဦးယောဂီနံပါတ်135မဟာစီမိုးကုတ်ယောဂီရဲ့ဘယ်လာထုတ်တာလဲပြီးတော့ညောင်လေးပင်ဖွဲ့ပါခင်ဗျာအဲ့တော့တခါကြီးနေနဲ့မဟာပလင်9နိုင်ကျင့်နဲ့ကျင့်စဉ်ဘယ်လိုဖြည့်ထွက်လဲဘယ်လိုဝေပါမလဲပြီးတော့9နိုင်မှာတိတ်ထူးထူးခြားခြားမရှိဘူးဗျာ2နိုင်မှာတော့နည်းနည်းထူးကြတယ်ဗျာ2နိုင်မှာကဒီလိုပဲပြီးတော့ရိယပုဂ္ဂိုလ်တေချာကိုယ့်အကူ6ကျိုးချီခါမှချီတော့တေချာကြကြနာနာထိုင်ပြောရှင်ဖျားအတန်တေချာနားထောင်ပြီးတပြီးတော့အားထုတ်ပါတယ်ဗျာအဲ့လိုလို့တော့ဗျာဟိုဝေဒနာနဲ့တဏှာနဲ့ဒီလိုမျိုးလိုက်မှတ်နေတာပါပဲဗျာဒါပေမဲ့ဒီအဲ့ဈာမှာဘာမှတိတ်ထူထူမပေါ်ပါဘူးဗျာပြီးသွားတော့မှအာလုံးပြီးပြီဆိုတော့မှပြီးကနီးတော့မှပြီးတော့ကိုတချမ်းအေးသွားပါတယ်ဗျာအဲ့ကိုတချမ်းအေးသွားပြီးတော့စိတ်ထဲထင်တာကတော့အေယာကွန်ဖွင့်လို့အေးသွားတယ်လို့ပဲတွေ့တာပါဗျာနောက်ခဏလေးကြာ
ยิงว่านี่บ่ละละละเนี่ยข้องอ่ะมูละเลยเปียถ้าเป็นตึกทีนี้ชะๆหมดเปียเนเน่นี่เว้ยเปียอะล่ะเพ็ดพี่ดิคาชะๆเผ่เว้ยบกงมานี่บ่ยีล้องฉะไล่เลยเว้ยสีอ่ะซีวีซิงบิ้วขานังกูเลยมาซีซินออกเลยเปียซีซินเนี่ยเนาะมาอี้ดะบาล่ะอี้ดะก็อจีดะก็บาเลยเปียยีดันนี่เราบิ่รออจีตันนี่เรามาใส่แท้จ้าเลยโหลขึ้นมาเลยเปียถ้าอี้ก่อนติมาเปียพี่รอนอกบาเมียเพ่อุ้มเลยโหล မျောလင်းနေတော့အရိယာပုတ်ဖြုတ်လို့ရတယ်ပြီးတော့အပေါ်တင်လာတဲ့ခြေတော့လက်နဲ့မှာပြီးအောက်ကိုအသာလေးဖြည်းဖြည်းလေးချလိုက်တော့ပြီးတော့တောင်တစ်ခုကြားတယ်ခြေတဲ့ဒုစင်သွားတယ်ညင်းနေဆိုညင်းနေခါဆင်းသွားတော့တောင်နဲ့ပြန်မတက်လာတော့ဗျာအဲ့မှာခေါင်းခေါင်းနဲ့ငုတ်ပြီးတော့စိုက်နေတော့ဟိုဥပဒကတယောက်ကခါလာဆဲတော့မှာအဲ့တော့မှပြီးတော့တီးပြီးတော့အဲ့တော့မှတခြားအရိယာပုတ်တွေဖြုတ်ပြီးတော့ဟိ
ဒီတော့ငါးနိုင်မှာကျတော့ပြီးတော့တိတ်ထွေထွေလူမရှိဘူးဗျာအားလုံးပြီးတော့မှရင်ဝလေးမှာနည်းနည်းလေးအေးပြီးတော့ပြီးသွားပါတယ်ဗျာဟုတ်ပြီအဲအဲ့တော့ကြာနေပြည့်သက်ကြီးပညာလူရဆိုဦးစဉ်အစရေပြောပါတယ်မဟာပလင်ဆိုတာနာနာကြီးတောင်မပြီးပါဘူးနာနာကြီးကျင်တယ်မှာဦးစဉ်ပြောတဲ့နီးစနစ်တိုင်းတရာဆာနာအပြီးဝနဲ့လိုက်မယ်ဆိုလို့ရှိရင်မဟာပလင်ကတနာကြီး 50ပြည့်တပြိုင်နဲ့အေးတက်အကြီးတက်ဆိုတာနေရောဒသစ္စာဆိုတော့ဖိုဒရလာတယ်ကျမပါဗျာအဲ့ဖိုဒကအခုအဲ့ဒီစိတ်ကလေးအဲ့ဒီအေးတက်အကြီးတက်ဒဂိုင်းစိတ်ကလေးအောင်ပြည့်စိတ်ကလေးအနေဘလို့နေလဲအရန်ချမ်းသာပါဗျာအဲဟုတ်ပြီအမြဲတမ်းချမ်းသာနေတယ်ကျမပါဗျာဦးဇင်းငကိုရေကအမြဲတမ်းချမ်းသာနေပါမယ်အမြဲတမ်းငြိမ်းနေပါမယ်လို့ပြောထားပြီးသားပါကျမပါဗျာအဲ့ဒီမှာတဏှာကိုမက်က ပြီးပြီးပြင်သတ်တော့ဒီဒုက္ခဝိနာမှာတဏှာချမ်းကအမြစ်ပါမကြံသေသွားတော့ဒီမှာငါးနိုင်ချိတော့တဏှာမှမရှိတော့ပဲနောက်ထပ်အလုပ်ရှိသေးလားဟိုဝေဒနာကတော့ခင်ဗျာတပည့်တော်တည်တည်ချာချာတော့မသိဘူးပါဗျာဘာမှမထူးတော့ဘူးဆိုတာတကယ်စင်းရဲဓာတ်ရုံကျင်ဓာတ်မခံနိုင်ဓာတ်ရှိသေးလားမရှိဘူးဗျာအဲ့ဒါတဏှာမရှိတော့ဘူးဆိုတာရှိဘူးဗျာအဲ စိတ်ဆင်းရဲသေးလားစိတ်မဆင်းရဲဘူးဟုတ်ပြီဦးဇင်းတို့ဆင်းရဲမှုချုပ်ချင်းတို့တရားလာထုတ်တာမှန်ပါဗျာဟုတ်ပြီနော်အဲ့တော့ဝိညာဉ်တက်တာရှိကြတော့သိတော့သိတယ်သိတဲ့ပုံမှာယုံမကံပဲလုံမပြင်းမယ်ဆိုတဲ့တဏှာဖြစ်သေးလားမဖြစ်ဘူးဗျာဖြစ်စရာမရှိရင်ပြက်စရာရှိဦးမလားမရှိပါဘူးဗျာအဲ့ဒါဖြစ်ပြက်ဆုံးချုပ်ဆုံးနိဗ္ဗာန်ဆိုတာဒါပဲမှန်ပါဗျာဒီယုတ်ကြီးကတော့သေပ
Dirasi nampak ni yang ah yogi de. Siapa biar lah tu dale? Nai gue ya apa biar? Abi, siapa mahabli nganai cida? Tokau ini nama malumnya belu atu kere, belu lumia kere, bejuri kanzade sura guru cobaun. Biar sabu le ya, siapa le tahu nasun lu? Ini apa ni ni yang sin malah biar? Ah, siapa le tapi nai nabi lu ni lai dah? Wenan nak ha, lucu ni si bola biar? Tolong makanan lu. อันนั้นจะขาดโจผีผีโจมโจมผีเราเวียนเวียนมาจ้าด่าเราสูงด้วยโจผีใครมาเลยพี่อ่ะเสียเลยอ่ะชีดูจริงลูกชีใครน่าล่ะเต็มมาพี่อ๋อขาดตีเนี่ยสูงด้วยอะไรจำบุญมาจ้าด่าเราสูงด้วยผีใครมาพี่อ่ะอ๋อผีใครน่ะเต็มมาอันนั้นเนี่ยน่าจะขาดจ้าด้วยกันจุดเด็ดเดือดตาเนี่ยทุกคนน่าบาดเจ็บอันนั้นจะขาดตีราชินีอะไรนี่ล่ะเสกุชอร์เสียเด็กเสียเลยเนี่ย โจซาเลยอะไรเนี่ยเสียดีวิโรเลยเสียวิโรโจซาบาปีอ่ะพอวันนี้มันจ้าบาปีอ่ะวันนี้นั่นเนี่ยตั้งนานเนี่ยเราก็อันนี้บาปีอ่ะอะไรเนี่ยบาปีอ่ะเดี๋ยวมาอันนี้นี่เนี่ยว่าปีกว่าเราไม่จูเสกกันเยอะบาปีอ่ะยาได้เชิงมาเลยเดี๋ยวเราไม่จ้าเลยบาปีอ่ะมาเด็กไอ้เด็กกันนี่เราเสียรอบพี่ไอ้จ้าลายเสียรอบพี่ไอ้จ้าลายสูไอ้เชิงมาเดี๋ยวเราไม่รู้จ้าว่าบาปีอ่ะนั่นจ้า เดี๋ยวไอ้เชียงนี่จ้าวเอ้ยว่าตลอดเลยวันนั้นบิดีเสียตัวไปเลยพี่อ่ะอะไรบ้างอ๋อไม่สิละลังกูอะมันก็รู้สิ่งอะไรนู้นอะแต่นานเนี่ยป้องนักกูไม่สมบูรณ์เต็มมาพี่อ่ะเสียรอบจ้าลายบิดีสิ่งรอบ
ဟိုဘက်ကိုအောင်ပြောင်းတော့ဒီဘက်ကတနာကိုစွန့်ပြီးသားဖြစ်သွားတာတင်ပါဗျာဒါပဲနဲ့ကြတော့ဘဝင်ကြသွားတာဗောဒါပဲနဲ့ဟိုတကယ်ကိုဟိုကြည်ပြူပြီးလွတ်တော့တော့မဟုတ်ဘူးလွတ်တော့လွတ်တာပဲလွတ်တော့လွတ်ပါဗျာဒါခွေးကြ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 ောင်းကြကြကြောက်လို့ရှင်ကြီးအခုဆရာလေးအဲ့လိုကြသွားပြီစိတ်တည်းမနေနေလေစိတ်ကတပြီးတော့မှစိတ်မှနေဘာစိတ်မှမရှိတော့ပါဘူးဗျာပေါ့ပါနေပါလေဗျာအရိယာနေပြီး
哦，那天晚上去了，不要表来表你吧，姐。哦，给阿龙打入口。苗族民呢，把东桥东呢，莫不摇起，摇起也不要拉出来嘞。干嘛用用呢？阳光太阳吧，偏。哦，比，起码拉进呢，月节个不如月节的是嘞。เดี๋ยวเราพี่เนี่ยมีอะไรมาชดใช้ที่เว้นหาบาร์เลยพี่อ่ะดีมาแต่ช้ายี่ตาลีเนี่ยมาดูทุจริตวันนี้ไม่สุดละจีน่าบาร์พี่อ่ะโอ้บีนี่เนี่ยกูพี่เนี่ยมีเย็นน้องอะไรอ่ะพี่เนี่ยมีเนี่ยดูดูนี่กันละเจ้ามาพี่อ่ะเดี๋ยวอาทิตย์บีเราพี่เนี่ยมีเนี่ยตัวเองสิ่งนี้สิ่งใดอ่ะกูอุจเนี่ยเดี๋ยวมันจะเงินน้องอะไรสิ่งนี้สิ่งใดสิ่งเดียวเจ้ามาพี่อ่ะตัวเองมีเนี่ยสิ่งเดียวอุจจิมาเดี๋ยวจะมีเราเลยสิ่งนี้สิ่งใดสิ่งเดียวตัวเองเปลี่ยนนั่นละไม่เปลี่ยนมั้งละเปลี่ยนมาเลยพี่อ่ะเดี๋ยวไปรอตัวเองตัวเองเขาเนี่ยเดี๋ยวไปรอเองไอ้หนุ่มตัวเองเขามาดูแกบ้างพี่อ่ะคู่เวรน้องมาอ๋อเดี๋ยวโก้เพิ่มไปเยอะละทีลูตัวเองว่าละสันติละว่าเลยพี่อ่ะอากูยอกี้เอาดีเนี่ยมาเป็นงานไอ้ชิดาบาทูเลยใช่ไหมพี่อ่ะเดี๋ยวไปรอจะนายคุยเล่าจารออย่างเนี้ยท่านแล้วเพื่อนละว่าเลยพี่อ่ะนับไปรอใช่ไหมเนี่ยเดี๋ยวไปรอกองมูบีรอโอ้บุรีนารอดจะบีสูบีรอสามารถพมพมเปลี่ยนได้แต่เนาะการนี้จะเตรียมใจไล่แม่นี่รอเดี๋ยวไปรอบุรีนามาเจอพี่อ่ะแต่พี่เนี่ยไม่เนี่ยกองยามูละเราไม่เนี่ยเราบอกเอว่าว่าเลยพี่อ่ะไอเอจามูอ่ะนานาอีเจเนเอจามูแทบบุบีรอเอจามาเลยพี่อ่ะบีรอเสบีรอแม่วินเนจารอนานาอีทุเราจารอเดี๋ยวไปรอตีด่านานาอีไปเจอแม่ลุตีด่าบ้าพี่อ่ะนานาอีจารอมาพิมพ์เตี้ยวลาสสิการลุตัวลุตัวเปล่าเดี๋ยวไปรออันนี้จ้าเลยพี่อ่ะจารอนาลีส่วนไหนมีบ้าเลยพี่อ่ะส่วนไหนตัวเราลีเจ้าว่าบีรอมาอะไรสิบกว่าแม่บีรอมาแต่พี่พี่ไอจารอวินาเลยตัวรถจะลาบ้าพี่อ่ะแต่พี่พี่ตัวเราเลี้ยงไม่อยู่ไรยาบ้าเลยพี่อ่ะแต่พี่แม่ไอเจ้ามัวสิ่งนี้ดูแลมันตีวินาเนี่ยแต่สิรพี่นี่บ้าเลยพี่อ่ะโอเคมันก็ตระหนักได้บีตระหนักมิชูเมติเอกามชิโรเอาก็วิรณาวิรณาเวสิมาตระหนักมันก็ร้องยิ่งใจนี่ใช่ไหมพี่วิรณาเด็ดได้ดีดีพี่รอไอ้ดีเด็ดสิ่งนั้นมาด้วยตาดีรอบอาจารย์นี่มาบารอใช่ไหมพี่ทุกด้วยตารอบอาจารย์เจ้าเอ็งว่าวิรณาได้ยุ่งไม่กันไม่สิ่งเรื่องมาปูหลังละปูหลังมาเลยพี่กูไอ้ปูหลังเนี่ยมีท่าเจ้าดีละมาเจ้าตัวว่าพี่ไอ้มีชูจะในบ้านไหมใช่ไหมพี่เนาะไอ้เราดีกันดีจ้ารอดีด้วยละมีดีแต่น้ามีดีมาลาโรยิ่งจังเลยใช่ไหมพี่อ่ะมาดีกันเนี่ยพี่บอกมาจูดินบิดาทาร์เลยโดดีโดอีซีซีไปใช่ไหมพี่อ่ะเนาะดีโดมาลูกจะบอกแกจะบอกเนี่ยลูกอะไรกันโอกาสให้กันเนี่ยมีหนึ่งเอลีเนี่ยเนาะตุ้มยาโกอากูรจีจีเดียมีลมยูเนี่ยไม่ใช่หรอกใช่ไหมพี่อ่ะอุดินยกี้จะดีบีส่วนยิ่งโน่นละไปอาลงกุดีไหมคุณอะโชคเอาไว้นะมาดูดารีดีขันวิโรส่งลบวิโรยี่ยี่เดียดีจักกะเปลี่ยนแต่ละเลยมั้ยเจ้ามาพี่ไอเดบไอเดบมาเรากระตัวมาขวาเราเจ้ามาพี่ไอยานี่เสียจิตุเพียจิตุที่ชิมวิโรปีดีพีวิโรตุขะไอยานี่โพซิงเนี่ยดีมาเจ้ามาพี่แต่จำเราอุจินุกะปุตุจินอามีนจิโกเบ่เผ่วิจ้อเบ่วิโรอะดินสวดเนี่ยละเจ้ามาพี่ลุไล่ปุรุษเนี่ยไล่ไล่ไปเหมือนสู้ดีผีนี่ยาบ่ล่ะไม่ยาบ่ครับทีนี้เว้ยเล่าว่าเลยเนาะใช่มั้ยครับแกไอ้ตัวมาบลินจิตสินเนี่ยปัดแต่ลุปิตาจีก็บ่รู้เหมียပြောจินเนี่ยสู้เราชอบป่าวมาบลินจิตสินอ่ะหลุไรอ่ะจောက်จ๋าบ่าเลยครับだใบแม้เสียรอพระฮ้อท่าได้นอกกันนี่ပြောตะตวยไม่ติ้งไล่หมัดตัวเมสိတ်กูไม่ลุเพชุเมสู้ยิงเอ๊ะแจ้งๆเนี่ยอ่องเย็นနိုင်มาเลยลุပြောเชิญมาเลยครับแกสาธุขอบังธรรมอนัตตาดีปุญญะได้ขันธ์นี้ย่ะละทุกข์วายောติงคาระต้นตะเลกันเลยพี่ตีไล่ป่ะตบอเปลี่ยนชุมั้ยต้นลีสู่ดาฉิดล่ะกันลีสู่ดาฉิดล่ะเอดาสู่ดาฉิดล่ะนวยดาสู่ดาฉิดล่ะสิทธิ์พอปะได้ตบอตะแตกกะเลใดฉิไล่กัน
tu da bo dai ni go di tu da bo pho pya de da bo le go di tu da bo pha pho pya le tu ni de da bo no thi gai ni de da bo wa yo da ne patu na di wa so patu da ne no thi gai bi tu ni de da bo shi win li so da te nya win li le mo so tu ni de da bo thwat li so da ma shi tu ni de da bo ထွက်လေဝင်လေလို့တင်ညာပြင်းတဲ့သဘောလေးမှာနော်ဝါတုံးကနေရဌာနမှာကြီးတော့ရုပ်ဝကြီးတော့လေးလဲမဟုတ်တုံးတာလဲမဟုတ်ကာနာလဲမဟုတ်တိုးနေတဲ့သဘောပဲရှိတယ်နော်တုံးဝင်လာတဲ့ဆိုတာလဲတိုးနေတဲ့သဘောထွက်သွားတဲ့ဆိုတာကလဲတိုးနေတဲ့သဘောဝင်လေမရှိထွက်လေမရှိတိုးထိတိုက်နေတဲ့သဘောပဲရှိနော်နာသီဝထိကျင်တယ်နာသီဝနဲ့လေးနဲ့ นะคู่บ้องซะไล่ได้คาจ้ะတော့ที่နေတဲ့သဘောရှိတိုးနေတဲ့သဘောလေးဆိုတာကအဲ့ဒီသဘောလေးမှာတိုးတာမရှိသဘောပဲရှိသဘောလေးဆောင်နေတာပဲရှိတယ်ပြတ်သွားတယ်သဘောလေးဆောင်နေတာပဲရှိတယ်ပြတ်သွားသဘောလေးအစ်စ်ပေါ်လာလိုက်ပြတ်သွားလိုက်ဟောလေးမရှိတွန်းလေးမရှိကံလေးမရှိနာသီဝမရှိပညာတိစိတ်ကသမတ္တာ ที่อาตัยอ่ะยุบพอยาตะโบผู้ชื่อว่าบาไปเลยโตနေတဲ့ตะโบนี้บ่ลาไล่เป็ดตัวไล่อ๋อแล้วก็วินลิไม่จิโตတဲ့ตะโบပဲရှိอ่าเป็ดตัวไล่ผิดตัวไล่เป็ดตัวไล่ตุบะตุขันธีวีตุบะตุเป็ดเตตุบะตุผิดลาละก็เลยตะโบอนัตตะตุบะตุเป็ดตัวละเลยตะโบอนิจจาลักษณะก็ยุติยะยุติยะก็เนาะลักษณะยุติยะก็ลักษณะก็ไม่มีเลยตะโบอติตะโบ အစိုးရမနဲ့တော့ယုတ်ဤအနတ္တသူ့ဘာသူတိုးလာတဲ့သဘောအနတ္တသူ့ဘာသူပြတ်သွားလဲဖြတ်သူမရှိသူ့ဘာသူပြည့်သွားတဲ့သဘောအနတ္တဝါယောတသုံးဘုံသဘောယုတ်တရားဟာမမြဲဘူးပြတ်သွားတယ်ဖန်တီးသူမရှိပုပ်ဘုံမရှိငါမြည်တတ်တော်မရှိသဘောလေးပေါ်ပြလိုက်ပြတ်သွားလိုက်လေဆိုရင်ပညာဝင်လေးပညာထွက်လေးပညာဝါယောပညာလေပညာနှာခေါင်းပညာ အကြောင်းအကြောင်းတိုက်ဆိုင်တော့အကျိုးလေးပေါ်လာတဲ့သဘောလေးပေါ်လာလိုက်ပြက်သွားလိုက်သဘောလေးပေါ်လာလိုက်ပြက်သွားလိုက်ပေါ်လာတဲ့သဘောနဲ့ပြက်တဲ့သဘောဟောမသိတတ်တဲ့သဘောလေးပေါ်လာလိုက်ပြက်သွားလိုက်အဲမသိတတ်တဲ့သဘောလေးပေါ်တာကဖန်သီးသူလည်းမရှိငဲတာလည်းမရှိပြက်သွားလိုက်အသဘောရှိသဘောရှိတာနော်သဘောလေးသာရှိတာ လေးပြင်းနှာခေါင်းမရှိဘူးအဲ့ဒါလေးနှာခေါင်းတော့စိတ်ကချောက်ပြောနေနှာခေါင်းနာသီးဝလည်းမရှိဘူးလေးလည်းမရှိဘူးဥရာမီအေးရာမီဝင်နာမီထွက်တာမီဝင်နေထွက်တဲ့စိတ်ကချောက်ပြောတော့ဟောပေါက်ပြန်ပေါ်ပြရတဲ့သဘောပဲရှိသဘောပရမတ်သဘောပရမတ်လေးကြီးပေါ်ပြတဲ့သဘောတိုးလာတဲ့သဘောလေးပေါ်လာလိုက်ပြတ်သွားလိုက်အကြောင်းနှုတ်ပေါင်းစုမှုတဲ့အကျိုးသဘောလေးပေါ်လာလိုက်ပြတ်သွားလိုက်ပါလေအခန္ဓာပထဝ
bali wajji piat wali, the bali pola lai piat wali. Lizuin sik, wene sik, twali sik, dona sik, kana sik, nadi wasik, mara sik, pyora sik. Ida sik, nuida sik, the bali pola piali parma. Pobya de the bali pola lai piat wali. Lita. Pobya ga matakli pola lai piat wali. Pobya ga matakli pola lai piat wali. Oh, อะเราญาณก็จริงๆนะเนาะพอปะได้ตะโบนี่ก็สึกลิเนี่ยตั้วปูได้เอ๊ะเนี่ยနှလုံးသွင်းကြီးပါလားနှလုံးသွင်းတဲ့စိတ်ကလေးမှာပဲปูราเอ๊ะดาရှိတယ်မှာตะโบမှာအပြောမရှိဘူးเนาะตะโบนี่ปေါ်လာလိုက်ပြက်သွားလိုက်ตะโบကိုညာနဲ့ကြည့်တော့ตะโบပဲရှိတယ်ปูราเอ๊ะดาနှွေးดาမရှိသူ့ဘာလို့တက်တက်ကလေးပေါ်ပြနာ